အားလုံးပဲမင်္ဂလာပါဒီနေ့2ရက်တလပိုင်း2026ရဲ့ဝင်တဲ့ကုန်တွေပါဒီနေ့တော့မပါတာကြာနေပြီဖြစ်တဲ့ပြည်ကြီးငါဦးလေးတွေပြန်ပါလာပါပြီသူကတပိတ်တာကို3000မှာအမြဲမရပါဘူးရေအတွက်နဲလို့မို့ဥသူယူပါဒါတော့မြင်းကဒံမှာအလဲပိုင်းအလဲခုတ်တာဆိုလို့ရှိရင်3000သေးပါခေါင်းနေမိရတော့1000ခွဲပါဒါတော့ကက်ကတစ်5ပါသူကအလဲပိုင်းအလဲခွင်းဆိုလို့ရှိရင်4000ခွဲသေးပါခေါင်းနဲ့အမိရတော့1000ခွဲပါဒါတော့ငကွင်းချက်ပါအလဲခုတ်သားဆိုလို့ရှိရင်3000စီပါဒါတော့ပဇွန်လက်မလေးတွေပါအသားထုတ်ထတာပါသူက 1kg တပူကို3000စီပါဒါတော့ပဇွန်စီပါသူကဒါမျိုး 1kg တပူကို2800ပါဒါတော့ငခယူပါသူက9000ဆန်းဟင်းနေတို့အဲ့လိုချက်စားလို့အရန်ကောင်းတယ်ပေါ့နော်ကက်ကလေးနဲ့လည်းအရသာဆင်ပါတယ်သူကတပိတ်တာကို3000စီပါဒါတော့ငရက်ဥပါတပိတ်တာကို3000ပါဒါတော့ကင်းမွန်မှာတပိတ်တာကို4200စီပါဒါတော့ဖက်ချီလေးတွေပါတပိတ်တာကို1000ခွဲပါဒါတော့ပြည်ကြီးငါပါအကုန်တက်မိတာပါတပိတ်တာကို8000စီပါဒါတော့ငကန်ကြိုင်းမှာတပိတ်တာကို2000ခွဲစီပါဒါတော့ပဇွန်ဖြူလေးတွေပါတပိတ်တာကို4000ပါဒါတော့ငါတလောက်ကင်ဆိုင်ကလေးတွေပေါ့နော်တပိတ်တာကို2000ခွဲနဲ့ယူပါဒါတော့ရေချိုပစုံမှာတပိတ်တာကို6000စီပါဒါတော့ကြက်မီးကင်မှာတကောင်ကို2000ပါဒါတော့လေဖြူသားထုတ်ပါတပိတ်တာကို1000ခွဲစီပါဒါတော့ရေချိုကုန်းလေးတွေပါသူလဲတပိတ်တာကို1000ခွဲစီပါအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်